တကယ်ကျွန်တော်အလုံးပဲမင်္ဂလာပါ Animask Anime ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်နဲ့ဆက်ပေးမယ့် Anime ကတော့ The MNS in the Sherry ရဲ့ Episode 3ကနေ Fight ပဲဖြစ်ပါတယ်ဒီကဘာလုံးကိုပြက်နေတဲ့ Diablo Sky ကိုနှိမ်နှင်းဖို့အတွက်အရေးခွန်ဖော်က Kagenoလည်းလမ်းခွဲခဲ့ပြီးနေရာအနှံ့ကိုထိန်းချုပ်ဖို့ကြိုးစားကြတယ် Kagenoလရှင်ဘွားတို့ကမှော်ပညာကိုရပ်ဖို့ပြင်းထန်ကြိုးစားရင်းနဲ့တည်ဆုံးခဲ့ပြီးမယ်ဘွဲဘွားရောက်ရောက်အရေးသခင်ဖြစ်လာဖို့ကြိုးစားနေမှလို့ဆုံးဖြတ်လိုက်ပြီးအသက်ပြည့်လို့ဒါကြောင့်တက်မဲ့ Kagenoလဟာမေဂါမြို့ကိုရောက်လာခဲ့တယ်အဲ့ဒီအချိန်ကဒီကဘာလုံးမှာရှိတဲ့ Skill General တွေကိုပဲသင်ပေးတဲ့အကြောင်းဖြစ်ပြီးမျိုးရိုးအဆင့်တန်းလိုက်နေရာရတာကြောင့် Kagenoလကတာမန်အဆင့်နဲ့ပဲဝင်ခွင့်ရတယ်တောင်တက်ရင်နဲ့ဟိုင်ရိုနဲ့ဂျာဂါလို့ခေါ်တဲ့ဖော်ရနှစ်ယောက်ကိုရခဲ့ပြီးဆာမီဘွဲမှာအမှတ်နဲတဲ့လူကအပြစ်တန်အဖြစ်တောင်ကဘယ်ဒီ crash နေတဲ့ Alessa ဆိုတဲ့ဆော့ကိုကြီးစားစကားပြောပြီးစုံရင်းခံရတဲ့အရာသားကိုခန်းစားဖို့တဘောတူညီခဲ့ကြတယ်။ Kagenoကညင်းမဲ့ထိန်ပြီးဆော့လေးကိုဖွင့်ပြောလိုက်ပြီးမဲ့လက်ခံလိုက်တာကြောင့်အကုန်လုံးကအံ့ဩနေကြတယ်။ဘူရှိဒါရီအတန်းကိုလည်း Alessa ကြောင့်တက်ခွင့်ရခဲ့ပြီးဇန်နိုလို့ခေါ်တဲ့နီးပြားက Alessa နဲ့ဆက်ဆက်ပူစီစဉ်နေတာကိုပါသိလိုက်ရတယ်။နင်ကဇန်နိုနဲ့မဆက်ဆက်ချင်တာနဲ့ငါ့ကိုကဘာတွဲနေတယ်ပေါ့။အေးဟုတ်တယ်။အဲ့ဒီဗက်ကြီးလက်လျှော့သွားတဲ့အထိအချိန်ဆွဲပေးနေုံပဲ။ကျော်နင်းတို့လောက်အားကအလက်ဇာကရွှေရင်းကားကိုပေးလိုက်တော့ခကဲနိုလည်းသူ့ရဲ့မစ်ရှင်တွေမှာသုံးဖို့ငွေလိုတာကြောင့်လက်ခံလိုက်တယ်အလက်ဇာနဲ့မြို့ထဲကိုရှောက်လေကြရင်နဲ့ဇင်နုံရဲ့အကြောင်းတွေကိုသိလာရတယ်။နင်ကဇင်နုံကိုဘာလို့လက်မခံလိုက်တာလဲ။ငါကသူ့ရဲ့ဖြစ်တည်မှုကိုမုန်းတယ်။ရုပ်ရှိရှင်ချန်စော့ကြည့်ဘဲကိုညင်းမလို့လားဟ။အဲ့အရာကစောက်ဖို့တွေလူထင်ကြီးအောင်လုပ်ပြနေတာ။အဲ့အရာကိုမုန်းလို့နင်းလိုစောက်ပေါ်တကောင်နဲ့တွဲပြလိုက်တာ။ဟုတ်ကဲ့ကျေးဇူးပါရော့ဒီနေ့အတွက်မုံဘူအလက်ဇာစီကနေရွှေရင်းငါးပြားတွေရနေတာကြောင့်ခခင်နူကတော့ပျော်နေခဲ့တယ်အလက်ဇာအတွက်ခခင်နူရဲ့ဓာရီဟာအခြေခံအဆင့်လောက်ပဲရှိပြီးမှထူးဆန်းတယ်လို့ခံစားနေရပြီးအမားဖြစ်သူအိုင်ရစ်ရဲ့ဓာရီထက်တအောင်ကြိုးစားပြီးမှမရှင်းနိုင်တာကြောင့်စိတ်ပြတ်နေခဲ့တယ်ခခင်နူကအလက်ဇာရဲ့ဓာရီကိုသဘောကျကြောင်းပြောတော့သူ့ကိုလောက်နေတဲ့အချိန်မှာဒါနဲ့ခုတ်ဖို့လုပ်ပေးမယ်နောက်ဆုံးမှာတော့နှစ်ယောက်လုံးလမ်းခွဲလိုက်ကြတယ်နောက်နေ့ကြောင်ရောက်တော့အလက်ဇာပြောက်နေတာကိုသိလိုက်ရပြီးသူရဲကောင်းဖွဲကလူတွေကခကဲနေကိုဖမ်းလိုက်တယ်အလက်ဇာကတော့အချုပ်ခန်းတစ်ခုမှာဖမ်းခံထားရပြီးဘေးနားမှာလူတစ်ပိုင်းမိတ်ဆက်ကိုတွေ့လိုက်ရတယ်အဲ့ဒီအချိန်မှာပဲလူတောက်ရောက်လာပြီးအလက်ဇာရဲ့သွေးကိုဆုပ်ယူလိုက်တယ်ငါသွေးကိုဘာလို့မလုပ်လဲဆောက်ယူကောင်းမကြခင်မှာပဲငါတို့ရဲ့မိတ်ဆက်ပင်ကြီးကိုပြန်ခေါ်နိုင်တော့မှလေဒီဆောက်ယူဘာကြီးပြောနေတာလဲဟာခကဲနေကတော့သူရဲကောင်းတပ်ဖွဲ့ရဲ့စစ်ဆေးမှုကိုခံနေရပြီးမော်စွမ်းနေကြောင်းခံနိုင်ရင်ရှိပေမဲ့ပုံမှန်လူတက်လုံးကိုပြလိုက်ကကျင်းထဲလိုက်တယ်တဖက်မှာလည်းမှန်ဆောင်ရဲ့ဆုပ်ချက်တွေကြောင့်အလက်ဇာလည်းမျှော့နေပြီးအာဟာရမပြတ်အောင်လို့စံပြုတ်တွေကိုပစက်တဲ့လောင်းထည့်တယ်ကျောင်းမှာတော့အမားဖြစ်သူ Iris ကအလက်ဆာကိုရှာဖို့မျိုးစားဇန်နုံကိုတာဝန်ပေးလိုက်ပြီးခကဲနိုအဖမ်းခံရတဲ့တဲ့င်းကြောင့်ခလဲကျောင်းလာကကျောင်းကိုပြန်လာရှာတယ်ခကဲနိုပြန်လွတ်လာပြီးသူ့ကိုစောင့်ကြည့်နေတဲ့လူမျိုးကိုတွေ့လိုက်ရကဝိရုံနဲ့ကောင်မလီကသူတို့ကိုရှင်းပြလိုက်တယ်ခကဲနိုအခန်းကိုပြန်ရောက်တော့အလဖာရောက်နေတာကိုတွေ့လိုက်ရပြီးမိစခိုင်းတဲ့တဲ့င်းတွေကိုစုဆောင်းရင်းနဲ့ Shadow အဖွဲ့ရဲ့အင်အားကောင်းလာတာကြောင့် Mission တွေကိုစရင်အသင်းပြန်ထားဖို့ခကဲနိုကိုတတိပေးလိုက်တယ်ခကဲနိုနဲ့အရှိခွနဖော်ကမျိုးထဲမှာပြန်နေတဲ့မိစခိုင်းတွေကိုအမဲချွေဖို့အလက်ဆိုင်မော့ဆွမ်းကိုခြေရာခံပြီးကက်တင်ဘုတ်တိုင်ပင်ကြတယ်အလက်ဆာကိုခြေရခံရင်းနဲ့သူရဲ့ကောင်းဖက်ဝင်နှစ်ယောက်ကိုရှင်းပြခဲ့ပြီးမြို့ထဲမှာတော့ပောက်ကွဲမှုတွေကြောင့်လုံခြုံရေးတပ်ဖွဲ့ဝင်တွေရောက်လာခဲ့တယ်။အလက်ဆာကိုဖမ်းထားတဲ့မှန်ကြောင်ကသူဖန်တီးထားတဲ့သွေးတွေနဲ့လူတစ်ပိုင်းမိတ်ဆက်ကိုထိုးလိုက်တော့အကောင်ကြီးလာပြီးမှန်ကြံကိုတတ်လိုက်ကအလက်ဆာကိုတော့လွတ်ပေးလိုက်တယ်။အလက်ဆာလည်းထွက်ပြေးလာရင်းနဲ့လမ်းမှာဇယ်နွန်ကိုတွေ့လိုက်ရတယ်။နင်ကဒီမှာဘာလုပ်နေတာလဲဒါကငါရဲ့စက်သက်ခန့်လေးမှန်ကြောင်ကောင်ကငါရဲ့လူပဲအလက်ဆာနဲ့တင်းသွားပြီးဒါနဲ့ဝင်ခုတ်တာကြောင့်ဇင်နုံကိုထိသွားပေမဲ့ပြန်ပြီးထိုးခံလိုက်ရလို့အလက်ဆာလည်းမှောက်သွားတယ်အဲ့ဒီချိန်မှာပဲခကဲနိုရောက်လာပြီးဇင်နုံနဲ့တိုက်ခိုက်ကြတယ်မြို့ထဲမှာတော့မိဆာကောင်ကဖျက်ဆီးနေပြီးသူ့ကိုတတ်ပေမဲ့ဒဏ်ရာတွေပြန်ကောင်းသွားလို့လုံချုံရဲ့အဖွဲတွေလက်တိုင်ပတ်နေကြတယ်ရုတ်တရက် Iris ရောက်လာပြီးမိဆာကိုဝင်ခုတ်ပြီးမဲ့ဒဏ်ရာကပြန်ကောင်းသွားလို့မော့ဆွမ်းနဲ့နောက်ချိန်ထပ်ခုတ်တယ်အဲ့လိုလောက်တာကအကျိုးမရှိဘူး။နင်ကဘာတူလဲ။ငါရဲ့နာမည်ကအယ်ဖာ။မိစ္ဆာကောင်ကအယ်ဖာကိုတိုက်ခိုက်ပေးမဲ့လေဟုံစီးပြီး။မော်ဆွမ်းနဲ့ခုတ်လိုက်တာကြောင့်မိစ္ဆာကနေဘိန်းလေးဖြစ်ပြောင်းသွားခဲ့တယ်။နင်ဘဲကိုထွက်ပြေးမှလဲ။နင်သိစရာမလိုဘူး။ Shadow Garden ကိုသာဝင်မရှုံနဲ့။အယ်ဖာထွက်သွားတော့ Iris နဲ့ Alessa ကိုလိုက်ရှာနေခဲ့တယ်။ခကဲနိုကတော့ဇန်နိုနဲ့ပွဲချမ်းနေပြီးခကဲနိုရဲ့ဓာရီကိုမြင်လိုက်ရတဲ့အလက်ဆာကသူမလိုချင်တဲ့ဓာရီမျိုးကိုတွေ့လိုက်ရလို့အမားဖြစ်သူအိုင်ရစ်ကိုမရှင်းနိုင်ပေမဲ့လက်မလျှော့ပဲလေ့ကျင့်ခဲ့တာကိုသတိရသွားတယ်။ခကဲနိုရဲ့ဓာဆဲဆောင်ဇန်နိုလည်းထိသွားပြီးစေးလုံးနဲ့တောက်လိုက်လို့ပေါ်ဆွဲနေမြင့်သွားပေမဲ့ခကဲနိုရဲ့ဖြုတ်ချက်တွေကိုခံနေရတယ်။ပွဲသိမ့်လိုက်ကွက်အဖြစ်ခကဲနိုကမက်ဂျစ်တွေကိုထုတ်လိုက်ပြီးဇန်နိုကိုခုတ်လိုက်တာကြောင့်自分が核になればいい。これぞ我が最မျိုးတစ်ခုလိုအမှုမျိုးပေါင်းပေါက်သွားသလိုဖြစ်သွားကဇန်နုံလည်းတိတ်ဆုံးသွားခဲ့တယ်ခဏအကြာမှာတော့ Iris လည်းသူ့ရဲ့ညီမကိုရှာတွေ့သွားခဲ့ပြီး Alessa ကြောင့်မြန်တက်တော့ခကဲနုံနဲ့တိုင်ပင်ကြတယ်အချင်းနေတွေကရှုပ်ထွေးခဲ့ပြီးမှအားလုံးပြီးသွားပြီအော်ဟုတ်လားဒါဆိုလဲငါပြန်တော့မယ်နေအောင်
ငါတို့တွေဟန်ဆောင်ပြီးတွဲတာကိုဆက်လုပ်ကြမလား sorry ပဲဗျာညင်းမရစေရုတ်တရက်ចောင်းရဲ့နန်းရံမှာတွဲကွက်ကြီးပေါ်လာခဲ့ပေမဲ့ကျောင်းမှာတော့တည်သူမရှိဘဲနဲ့အလောင်းပြောက်တဲ့လူတက်မှုဖြစ်သတ်မှတ်ခဲ့တယ်အလက်ဆာကိုဖမ်းခဲ့တဲ့မိစ္ဆာကိုင်းရဲ့စကန်ကိုရှယ်ရိုးကိုယ်တိုင်ဖျက်ဆီးလိုက်ပြီးတခင်ကြီးကတော်လိုက်တာမျိုးတော်တစ်ခုလုံးရှယ်ရိုးရဲ့မကြီးအောင်မှာဒူးထောက်ရတာပဲမိစ္ဆာကောင်နေကြောင်းနေလောက်ပြီးဒါနဲ့ဘာသတင်းထူးသေးလဲဇက်တာစီကနေပြင်မတ်တစ်ကိုရှာတွေ့တယ်လို့သတင်းရတယ်အတာစီကတော့ငါတို့ဖက်နာမည်ကိုတုံပြီးဂျင်းနေတဲ့လူတွေရှိတယ်လို့သိရတယ်ဒီယာဘလုစကိုင်းနဲ့ပတ်သက်ပြီးအိုင်ရစ်ကသူရဲ့ကောင်းဖွဲ့ကိုတန်တရားဝင်နေတာကြောင့်စုံစမ်းဖို့အတွက်ဂလန်နဲ့မာကိုကိုတာဝန်ပေးလိုက်တယ်။ကျောင်းမတော်ကောင်မလေးတယောက်ကခါကင်နူနဲ့တိုက်မိပြီးဒဏ်ရာရနေတဲ့ခါကင်နူကိုတွေ့တော့အံ့ဩနေတယ်။ခါကင်နူကသူမကိုလက်ခံလိုက်တော့သူမလည်းလက်ခံလိုက်ကရူဆန်နေခဲ့တယ်။အဆုံးထိကြည့်ရှုပေးခဲ့ကြလို့တန်ငန်းချင်းတို့အလုံးကိုထူပဲကျေးဇူးတင်ရှိပါတယ်။